Okay, this video mara virtual background don't be new. Shin bia bi ma le phit par de. Virtual background piao ma so chang na myo piao lo ya de. Zoom app ga setting ma twa piao lo ya de. Dilo zoom meeting ya piao lo ya de. Takhu shi da ga virtual background ni ya set time ni wo ro tong lo ya ma ma ho ba u. Ko ye set ga ne ne old version phit de so lo shin no virtual background tong lo a sin pye nai ma ma ho ba u. A ne song tu a i5 law shi ma ba ya ba le me. iPhone 8 ထဲမှာ အဆင် ပြေမယ် Android phone solution တော့ virtual background တုံးလို့ မရ မျိုးတွေ ဖြစ် တတ် ပါတယ် iPad ကတော့ iPad Pro ကတော့ တုံးလို့ ရ တော့ တွေ့ ရ ပါတယ် Okay ပထမ တနည်း ကို ပြမယ် ခုကျွန်တော် ဒါဆို တော့ Zoom meeting call နေရ ပေါ့နော် ဒီလို meeting call နေနဲ့ ကိုယ့်ရဲ့ background ကို ချက်ချင်း ပြောင်းလို့ ရ တယ် ဘယ်လို ပြောင်း ရမလဲ ဆိုတော့ ဒီ အောက် မှာ ကျွန်တော် camera ပုံ လေး တွေ့ လိမ့်မယ် camera ပုံ လေးရဲ့ ပြီးမှ arrow လေး တွေ့ ပါ လိမ့်မယ် အဲ့ဒီ ကောင်း လေးကို တစ်ချက် နှိပ် လိုက်မယ် Maybe we should the alma choose virtual background so I'll do a limit. The only you chill like a Dima go load the logo in background. Dima a mu mu piano yama with pipare. Pian gen so in the county of Nilame. Does not do your background piano with pipare. Dama go your background blur or not knock a wagin as we know. The county of Nilabe so in background wadama with pipare. Gay bama piano. Did I met Tajin as a lotion or the knocker? The beer nan go nepi layo mame. Not a kujan of Piajanagaro. Setting map pipare. Nyabe a port down lima. Dima setting you to a limit. Dalio to chenil. ပါဘူးကျွန်တော်ပြချင်တာကတော့ဒီမှာ background effect ဖြစ်ပါတယ်ဒီမှာဒါဆိုတော့ကျွန်တော်ရဲ့ဒီ background နေရာဒီပုံစံလေးဖြစ်နေရပါတော့ကျွန်တော်ဒီပုံစံကိုကျွန်တော်မကြိုက်ဘူးတခြားပုံစံတွေပြောင်းနေတယ်ဆိုလို့ရှင်ဒီမှာကျွန်တော်တို့အမျိုးမျိုးပြောင်းလို့ရပါတယ်ပြီးတော့ကျွန်တော်အစက video အစကကျွန်တော်ပြောခဲ့သလိုပဲကျွန်တော်background လေးတွေကိုလည်းကျွန်တော်အားလုံးကို share ပေးထားပါတယ်ဒါလေးကိုဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်ဒီမှာပေါင်းလက္ခဏာလေးဒီမှာတွေ့ပါလိမ့်မယ်ဒီအပေါင်းလေးကိုနှိပ်ပေးပါ at image ပို့သွားပေးပါဖိုင်လေးထဲမှာဒါ virtual background ကိုရွှေ့ပြရတယ်ဒါလေးကိုဆက်လက်မှတ်ပြရတဲ့open ကိုနှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်ရဲ့ background ကဒီမှာပြောင်းသွားမှာပဲဖြစ်ပါတယ်ဒါတို့ကျွန်တော် link လေးကို description လေးမှာပေးထားပေးပါတယ်တော့ပြီးတော့ download ဆွဲလို့ရပါတယ်ဒါဒီဘက်ပေးမှာတော့ကျွန်တော် video filter ဆိုတာလေးရှိပါတယ်ဒါလေးကိုကျွန်တော်စမ်းကြည့်လိုက်အောင် hello ဟုတ်ပြီဒါကတော့avatar ကောင်းပုံလေးဖြစ်သွားတာပဲဖြစ်ပါတယ်မတုံးတော့ဆိုရင်ကျွန်မဒီမှာ none ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်ပြန်နှိပ်လိုက်ပါဒီ video feed မှာလည်းကျွန်တော်ဒီကောင်မတုံးတော့ဆိုလို့ရှိရင်ဒီအပေါ်မှာ none ဆိုတာလေးရှိပါတယ်ဒ